အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Big Daddy အားလုံးလည်းမင်္ဂလာပါဒါမနေ့ညတုန်းကကစားခဲ့တဲ့ဒါဥရောပပွဲတွေအားလုံးထဲမှာ El Clasico ပွဲလည်းပါတယ် El Clasico ပွဲကတော့ဒီဘက်အတွင်းမှာအကောင်းဆုံးပွဲတွေကတပွဲဖြစ်ပြီးတော့ Real Madrid အသင်းနဲ့ FC Barcelona တို့ Super Cup Final ဖြစ်ခံရတာပေါ့လေမဒရစ်ကဒီလိုမျိုးမီနီတွန်းမန့်အဖြစ်ပြိုင်ပွဲလုပ်ပြီးတဲ့နောက်ဆုံး3နှစ်မှာ2ကြိမ်ထိချန်ပီယံဖြစ်တာတယ်အက်သလက်တစ်ကလပ်ဘီဘာအိုကတစ်ကြိမ်ဖြစ်တယ်ဘာဆိုနာကတော့ဘီယက်နစ်ကဖိုင်နယ်မှာရယ်မဒရစ်ကို3ဂုဏ်နဲ့ရှုံးထားတယ်ဆိုတော့ဒီနှစ်သင်းပြန်လည်တွေ့ရတယ်ဒါဘာဆိုနာအသင်းကရယ်မဒရစ်ရောနှစ်သင်းလုံးရယ်ဘက်တစ်နဲ့ဗလန်ဆီယာကိုနိုင်ပြီးတော့ပနတီဆုံးဖြတ်မှာကျော်ဖြတ်လာခဲ့ကြတယ်ဖိုင်နယ်မှာမဒရစ်ကကာလိုအန်ချယ်လော့တီအသင်းမှာကစားမအချို့ဒဏ်ရာရတယ်ကြတယ်ဒါပေမဲ့ဒီဒန်နီကာဘာဟာနဲ့မန်ဒီပြန်ပါပြီးတော့ရူရီကာအဒါမီလီထောင်အလာဘာတို့ဒဏ်ရာရနေပါလေ။ကွင်းလယ်မှာရှော်မာနီမပါတဲ့တိုနီခရုရဲ့ခါမာဖင်ဂါရဲ့လူကာမိုးထရဲ့ကစားပြီးတော့တိုက်စစ်မှာတော့မလို့ပြောမလဲ။ဒီဘယ်ဗာဒီရဲ့ဗီနီရှက်ဂျူနီယာရဲ့ကာရင်ဘန်ဇီးမားရဲ့ထားတယ်။ဘာဆိုနာအသင်းကတော့ဒီပွဲမှာဒီဗီနီရှက်ဂျူနီယာကိုထိန်းဖို့အတွက်အราဟိုကိုရိုက်ဘက်ထားပြီးတော့မှခွန်တေးနဲ့ခရစ်စတန်ဆန်ထားတယ်။ဘယ်ဘက်ချမ်းမှာတော့ဘယ်ဒီထားပြီးတော့မှဒီကွင်းလယ်မှာဖရန်ကီတီယောင်းနဲ့ဘူစကက်ကိုโฮเดมิฟีเพลเยอร์ဖြစ်ထားပြီးတော့မှဒီအထူးသဖြင့်ဒီအောင်တော့ဘောက်စူပါပေါ့လေပြီးတော့မှဂါဗီရဲ့ပက်ထရီရဲ့ဒါဒမ်ဘေးလီရဲ့ပြီးရင်ဒါလီမန်ဒော့စကီဆိုတော့သူတို့ကအထူးထူးခြားခြား4231ပေါ့လေခရိုင်433ကနေ4231ပြောင်းတယ်အထူးသဖြင့်ဂါဗီကိုဘယ်တော့မှမပြေးခိုင်းပြီးတော့ပက်ထရီနဲ့ဒါပက်ထရီက30ဝန်းမှထားတယ်ဒမ်ဘေးလီကဟိုဘက်ညာဘက်ချက်မှာပေါ့လေအမှန်တမ်းပြောရင်ကျွန်တော်တို့ဒီဘက်နှစ်ကြည့်ဘူးများတဲ့မှာပါဘလိုမဲ့ဘာဆိုနာကရီယယ်မက်ဒရစ်ကိုအဲကလာစီကိုမှာအသာစီးများတာကြာပြီပြီးခဲ့တဲ့နှစ်ကတော့ဒါရီယယ်မက်ဒရစ်ရဲ့ဆန်တီယာဂိုဘာနဘေးမှာ၄ဂိုးပြန်တဲ့နိုင်ရတဲ့နောက်ပိုင်းမှာဒါဒီပွဲအကောင်းဆုံးပွဲပဲဒီနေ့ပွဲမှာဘာဆိုနာရဲ့ပွဲတပွဲလုံးကိုထိ ंछ ုပ်ကစားသွားတဲ့ကစားဟန်ပုံကရီယယ်မက်ဒရစ်လုံးဝမရှင်နိုင်ခဲ့ဘူးပထမပိုင်းမှာတည်းကရီယယ်မက်ဒရစ်ကလုံးဝကိုမရှင်နိုင်လို့ဘာဆိုနာကပထမပိုင်းမှာတည်းကစိတ်ကြိုက်ကစားနေတာကစားအားလည်းကောင်းနေပွဲကိုလည်းထိန်းချုပ်ထားတယ်အထူးဖြင့်လူငယ်တွေဖြစ်ကြတဲ့ဘက်ထရီနဲ့ဂါဗီကတော်တော်ကိုဒါတပွဲလုံးကိုကာဗာလှုပ်သွားသလိုဒါကွင်းလယ်ကဘူစကက်ရောဒီအောင်ရောဒါအတွဲကတော်တော်လေးကောင်းတယ်နောက်ဘာဆိုနာကရယ်မက်ဒရစ်ဂိုးရနိုင်ပေဗီနီရှက်ဂျူနီယာရဲ့အချံကိုအราဟိုထားပြီးတော့ပိတ်ထားတဲ့အတွက်ကြောင့်ဗီနီရှက်ဂျူနီယာကလုံးဝကိုပျောက်နေသလိုဟိုဘက်ချမ်းကဗယ်ဗာဒီကလည်းမတက်နိုင်ဆိုတော့ဘာဆိုနာဘက်ကအဓိကဒီနေ့ရယ်မက်ဒရစ်ရဲ့မိုးဒရစ်ရဲ့ခရုစ်ရဲ့ကာမာဗင်ဂါရဲ့ကွင်းလယ်ကိုထိန်းချုပ်ထားတယ်ဒါကလည်းအဓိကအပြည့်ဖြစ်သွားတယ်နောက်ရီယယ်မက်ဒရစ်ကစားပေါ်လေအရင်ရောလေမညံ့ဘူးဒါပေမဲ့ပြဿနာကဘာလဲဆိုတော့ဖော်လုံးပေးတဲ့ passing တွေဟာပြီးဆိုလေပေးတဲ့အလုံးတွေပြက်ပြက်သွားတဲ့အလုံးကနေပဲဘာဆိုနာအနိုင်ရဖို့ဖြစ်သွားတာပေါ့လေဒါပထမစပြီးတော့ရီယယ်မက်ဒရစ်ကိုစပြီးတော့ဘာဆိုနာသွင်းသွားတဲ့အလုံးကနေကို့အမားကနေပဲလီဗန်ဒေါစကီရသွားတယ်လီဗန်ဒေါစကီချပေးတာကနေဘဲတောင်ပေါ်မှာရှိတဲ့ဂါဗီကလှလှပပကန်သွင်းပြီးတော့ဒါတည်ငိမ့်နေပဲဥဆောင်ကိုရတယ်အဲဒီကနေဇက်တိုက်ပဲဒါရီယယ်မက်ဒရစ်ကွင်းလယ်မှာတစ်ခါပေါ်လုံးထပ်ပြက်တာကိုဘူစကက်ကတဆင့်ဒါဖရန်ကီဒီယောတစ်ဆင့်ချပေးတာကနေဂါဗီပေးတာကိုအေဒီယာထဲမှာအသိရှိနေတဲ့လီမန်ဒေါစကီပိတ်သွင်းတယ်လီမန်ဒေါစကီကအဲကလာစီကိုမှာပထမဆုံးသူ့အတွက်ဂိုးသွင်းနိုင်ခဲ့တယ်လို့ဂါဗီကလည်းအသက်ငယ်ဆုံးအဲကလာစီကိုဂိုးသွင်းနိုင်တဲ့သူဖြစ်မှတ်တမ်းဝင်ခဲ့တယ်ဒါဒီလိုနဲ့ဒုတိယပိုင်းမှာရောဘာဆိုနာကတောင်းရှော့ပထမပိုင်းမှာတည်းကချန့်စီအများကြီးရတယ်ဂိုးဖြစ်မပြောင်းနိုင်ပဲနေနေမှာ69မိနစ်မှာပက်ထရီကိုဂါဗီထပ်ပြီးတော့ထုံးစံနိုင်မလို့ပေးတာကာဗီပေးတဲ့လောကနဲ့ဘက်ထရီသွင်းသွားတယ်ဆိုတော့ဒီနေ့၃ဂိုးစလုံးမှာအသက်18နှစ်သားကာဗီပေါအောင်ပတ်သက်လို့သူ့ရဲ့ performance ကဒီနေ့တော်တော်လေးကောင်းတယ်အဓိကသူ့ရဲ့ wall rate နဲ့ run ပြီးတော့တခါဒီဘာဆိုနာကွင်းလယ်ကဘက်ထရီတော်တော်ကောင်းတယ်ဘက်ထရီကိုမိုဒရစ်ရောခရုစ်ရောလုံးဝမထိန်းနိုင်ရဲ့တို့ဘာဆိုရာရဲ့တောင်မန်နေဖြစ်ကြတဲ့ဘယ်ဒီရောဒီဘက်ကအရာဟိုရောရဲ့ကလည်း solid အရန်ဖြစ်တဲ့ကမှာ real madrid ရဲ့တိုက်စစ်လမ်းကြောင်းတွေအားလုံးပိတ်ထားတယ်ရီယယ်မက်ဒရစ်ကကံကောင်းလို့ပွဲပြီးကံဒီ injury time မှာကာရင်ဘန်ဇီးမားတစ်လုံးပြန်ခြေသွားတယ်။မာအန်ဒရီထက်ဆေကန်ကိုသူတို့ test လုပ်ခွင့်ရှိတယ်။၃လလုံးလောက်ရှိသေးတယ်။ဒါပေမဲ့မာအန်ဒရီထက်ဆေကန်တော်တော်လေးကောင်းတယ်။ဒီလိုပဲ Thibaut Courtois လည်းဒါအပိုင်ခွင့်ရေး၂ချိန်လောက်ကိုသူကောက်ခွင့်လိုက်လို့နှုတ်ဆွတီးတန်အောင်ကိုကိုးပြတ်တယ်။ဒမ်ဘေးလီကတော့ movement တွေကောင်းတယ်၊ကစားတာကောင်းတယ်။ဒါပေမဲ့ finishing ဘိုင်းအားနေတယ်။ဒါပေမဲ့ဒုတိယဘိုင်းမှာဒမ်ဘေးလီဆက် Rafinha ဝင်လာတဲ့အချိန်အပြောင်းလဲတွေအချို့လုပ်တယ်။ Rafinha အလုံးမကောင်းဘူးဗျာ။ Rafinha ဒမ်ဘေးလီကပို့ပြီးတော့လုံးကြီးကင်ပူကောင်းနေချင်း Rafinha အဲ့လောက်ကြီးမဟုတ်ဘူးဒါပေမဲ့အဲ့ချေကပွဲရလေဂျာဂိုးပြက်ဖြစ်နေတယ်လဲပါတယ်ဒါပေမဲ့ဒီနေ့ပွဲမှာ Real Madrid တခါမှအဲ့လောက်ထိဒါပြက်ပြက်သားသားကြီးချိန်မရှင်နိုင်နဲ့ဟို goal difference twin goal ရ3-1တကယ်တမ်းပွဲကြည့်ရည်ဒီဘာဆိုနာကဘလောက်ထိ passing ပုတ်လဲဆိုရင်ဒါ bad quality လောလတ်ထက်က
ဒီနေဒီမက်ဆီတို့ဂျာဗီတို့အင်နီစာတို့ဘူစကက်တို့အပိုင်ဘောလုံးပုတ်တဲ့ပုံစံတိုင်းရီယယ်မက်ဒရစ်လုံးဝဘောလုံးမပေးဘူးအဲ့လောက်ထိကိုချင်းနေတော်တော်လေးဆိုးသွားတာနောက်ဆုံးရီယယ်မက်ဒရစ်ကဖောင်းလုပ်လိုက်လို့မှဒါအဲ့ရန်ပြတ်သွားတာဆိုတော့ overall performance ရဲ့ကြည့်ရင်ဂျာဗီဟန်နန်တို့အတွက်ပထမဆုံးဆူဖလားဖြစ်တယ်တကယ် big stage မှာလူငယ်ကစားမလေးဂါဗီခြေစွမ်းပြနိုင်ခဲ့တယ်ဒါတူလိုပဲပက်ထရီလည်းခြေသွမ်းပြနိုင်ခဲ့သလိုဒါလီယိုမက်ဆီမရှိတဲ့နောက်ပိုင်းဘာဆိုလိုနာအတွက်ပထမဆုံးဆူဖလားဖြစ်ပါတယ်စပိန်ဆူပါဖလားပြိုင်ပွဲကိုဘာဆိုလိုနာကစုစုပေါင်းတူတရားဖြင့်14ချိန်ရရှိခဲ့တာဖြစ်တယ်ဒါရီယယ်မက်ဒရစ်အတွက်တော့ဒါ12ချိန်မှာပဲဒါရက်တက်သွားတယ်ဒါပေမဲ့ဘာဆိုလိုနာအနေနဲ့ဆော်ဒီအာရေဗျာမြင်မှာပထမဆုံးချိန်ချန်ပီယံဖြစ်သလိုမက်ဆီမရှိတဲ့အဲရာပြီးတော့မှလာပေါ်တာရဲ့လက်ထက်မှာဒုတိယမြောက်ဖလားပေါ့လေလာပေါ်တာကသူပထမဆက်စချင်းကင်ပြီးချင်းမှာကိုပါဒရင်းရတယ်ဒီတော့မှအခုပြန်ပြီးရပါတယ်သူတို့တော့ဖလားနှလုံးဖြစ်ပေမဲ့ရီယယ်မက်ဒရစ်ကဒီနေ့ပွဲမှာသူတို့ရဲ့အမားတွေအများကြီးချစ်အမှန်တမ်းပြောရင်ရီယယ်မက်ဒရစ်တကယ်လို့မရှင်နိုင်ခဲ့တာဒီနေ့ပွဲကဘာဆိုလို့တော်တော်ကိုကောင်းတယ်ထင်အောင်မထင်ဘူးဒါတော့ကောင်းမှာလို့မထင်ဘူးလေဗန်ဒေါစကီရဲ့ပထမဆုံးအဲကလာစီကိုကိုဂါဗီတို့တကယ်ကိုမှတ်ရစရာနှစ်ကိုဖန်တီးတကိုသွင်းနဲ့ဂျာဗီတို့တော့ပထမဆုံးဆူပလာရရှိသွားခဲ့တာဖြစ်ပါတယ်ဒါပိအသက်တွေနေနဲ့အဲ့ပွဲပေါ်ဘလို့မြင်လဲလက်ရှိဘာဆိုလိုနာရဲ့ဖုံရဆိုရင်လာလီဂါမှာရောဘလောက်ထိအခြေအနေကောင်းမယ်လာလီဂါချန်ပီယံဖြစ်နိုင်လားရီယယ်မက်ဒရစ်ကိုသူတို့ကအင်ကွင်းမှာခံရမယ်တခါမန်ချက်စတာယူနိုက်တက်နဲ့လည်းသူတို့ကယူရိုပါလီမှာတွေ့ရအောင်မယ်ဆိုတော့ဘာဆိုလိုနာအသင်းပေါ်ဘယ်လိုမြင်ကြလဲနောက်ရီယယ်မက်ဒရစ်အသင်းကကမ္ဘာဖလားစကန်နီကလေးကခြေနေနဲ့ကြနေတယ်အခုဆိုရင်ဇက်တိုက်ကြနေရီယယ်မက်ဒရစ်ကလည်းလီဗာပူးနဲ့ကြံမယ်ပြဿနာလီဗာပူးကလည်းခြေကြနေတော့ဒီအသင်းကတော့ဒါအကျိတ်နဲ့ရှိမှာပေါ့လေဒါကတော့အဲကလာစီကိုရဲ့စပိန်ဆူပါဖလားပွဲမှာဘာဆိုလိုနာပူဆွဲပြီးတော့14ချိန်မြောက်ချန်ပီယံဖြစ်သွားခဲ့ပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်